အားလုံးပဲမင်္ဂလာပါကျွန်တော် YouTube channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်အရင်ဗီဒီယိုလေးမှာတော့ကျွန်တော် VLOOKUP ချိန်ကြီးလေးကျွန်တော်ပြပြခဲ့ရပါတော့အခုဗီဒီယိုလေးမှာတော့ index ချိန်လေးပဲပြောပြမှာဖြစ်ပါတယ်ကျွန်တော် index ရဲ့ formula လေးကျွန်တော်လေ့လာကြည့်လိုက်မယ်ဒီမှာ index ရှိမယ်ပြီးရင်ခွင်းစာ index ကကျတော့ကိုလိုချင်တဲ့ data ကိုမှာပြီးရင်ကိုချိန်ချင်တဲ့ data နှစ်ခုကိုကျွန်တော်တို့ match လုပ်ရမယ်ဆိုတော့ညီချရမယ်အဲ့တော့ကိုလိုချင်တဲ့ data ကောမှာကိုချိန်ချင်တဲ့ data နှစ်ခုကိုညီချပြီးရင်ကောမှာပြီးရင်0ပြီးရင် green space နှစ်ခါပိတ်လိုက်ပါဗျဒါလေးကတော့ index ရဲ့ formula ကျွန်တော်ပြန်ကြည့်အောင် index ခွင်းစာကိုလိုချင်တဲ့ data ကောမှာကိုချိန်ချင်တဲ့ data နှစ်ခုကိုညီချကောမှာ0 green space နှစ်ခုပေါ့နော် okay ကျွန်တော် formula လက်သိပြီဆိုတော့ကျွန်တော်တို့လက်တွေ့သွားချိန်ကြည့်လိုက်အောင်အဲ့တော့ follower sheet ပေါ့အဲ့တော့ကျွန်တော်ဒီ sheet လေးမှာကျွန်တော် unit ကိုလိုချင်တယ် index နဲ့ကျွန်တော်ချိန်ကြမယ်เนาะကျွန်တော်တို့တွေဘာနဲ့ညီချမလဲဆိုတော့ထုံးစံတိုင်းကျွန်တော်တို့ order number နဲ့ညီချလို့ရမယ်ပြီးရင် order date နဲ့ရမယ်အဲ့တော့ကျွန်တော်တို့ဒီမှာ order number လေးနဲ့ကျွန်တော်ညီချပြမယ် okay unit လိုချင်တဲ့ဖြစ်တဲ့အတွက်ကြောင့် equal ပြီးရင် index ရပြီပြီးပြီဆိုတော့ ਨੇ ကျွန်တော်တို့လိုချင်တဲ့ data ပေါ့နော်အဲ့တော့ကျွန်တော်တို့က say order နဲ့ကျွန်တော်တို့လိုချင်တာ unit ကိုလိုချင်တယ်အဲ့တော့ကျွန်တော်တို့ select မှတ်မယ်ပြီးရင်ကိုလိုချင်တဲ့ data ရပြီပြီးရင် comma ကိုပြီးရင်ကိုချိန်ချင်တဲ့ data နှစ်ခုညီချရမယ်ကျွန်တော်တို့ချိန်ချင်တာက order number ဖြစ်တဲ့အတွက်ကြောင့် match ပေါ့နော် match ပြီးရင် dash ပေါ့ပြီး match ရပြီဘယ်နှစ်ခုညီချမှာလဲ order number ဒါကိုညီချမယ်ပြီးရင် comma ပြီးရင် follower page ကကျွန်တော်တို့ရှိတဲ့ say order number ပြီးရင် comma formula ရ0ပြီးရင် green နှစ်ခါပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီအပေါ်မှာ formula ပြီးသွားပြီပြီးဆိုတော့ ne enter okay ဗျဒါဆိုရင် unit မှာ95ပေါ့နော်ပြီးရင် plus sign လေးမှာ double click okay ဗျဒါဆိုရင်ကျွန်တော်တို့ချိန်ခဲ့တဲ့ index formula လေးရပြီဒီမှာပြီးရင် see order မှာလာပြန်ကြည့်လိုက်ရင်လည်းကျွန်တော်တို့လိုချင်တဲ့ unit တွေအတိုင်းပဲဒီ follower page မှာပြန်ရပါတယ် okay အဲ့တော့ item လေးကျွန်တော်တို့ပြန်ပြီးချိန်ကြည့်မယ် item မှာကျတော့ကျွန်တော် unit လေးနဲ့ကျွန်တော်ချိန်ပြမယ်ပေါ့နော်ညီချပြမယ်အဲ့တော့ index equal index tag index ရပြီကျွန်တော်တို့လိုချင်တဲ့ data ရင်ထည့်မယ်ကျွန်တော်တို့က see order ကနေ item လိုချင်တယ်ဟုတ်ပြီ comma ကုန်မယ်ညီချကြအောင်အဲ့တော့ match match ပေါ့ match ဘာနဲ့ညီချမှာလဲ unit နဲ့ကျွန်တော်ညီချမယ်ကျွန်တော်တို့ unit select map comma ပြီးရင်ဒီ follower sheet ကဒီ unit နဲ့ညီချမယ် comma okay ရပြီပြီးဆိုတော့ ne formula ရ0 green space နှစ်ခုပေါ့နော်ဒါဆိုပြီးဆိုတော့ ne enter okay ဗျဒါဆိုရင်ကျွန်တော် items မှာ index formula ပေါ်မှာပါပြီပြီးရင် double click okay ဗျဒါလေးကတော့ကျွန်တော်တို့တွေ Excel မှာ index ချိန်လေးပဲဖြစ်ပါတယ်ဒါ Excel မှာ VLOOKUP နဲ့ index ကတော့ကျွန်တော်တို့နည်းနည်းစင်တူယူမှဖြစ်တယ်ဒါပေမဲ့အများစုကတော့ကျွန်တော် index ကိုသုံးတာပုံများတာပေါ့နော်နည်းနည်းပို့ပြီးတော့လည်းလွယ်ကူတယ်ပေါ့အဲ့အတွက်ကြောင့် index ကိုအသုံးများတယ်အဲ့တော့မိတ်ဆွေများလည်းကျွန်တော်ပြောပြနေတယ်လိုက်ချိန်ကြည့်ပေါ့နော်တကယ်လို့နားမလည်တာအဆင်မပြေတာရှိခဲ့ရဆိုရင်လည်း comment မှာကျွန်တော်မေးခဲ့ပါဦးလို့ပြောချင်နေပဲကျွန်တော်ရဲ့ဗီဒီယိုဒီမှာပဲဆုံးသက်လိုက်ပါတယ်မိတ်ဆွေများအားလုံးကျေးဇူးများတင်ပါတယ်ဗျ